ုညာယဉ်ကျေးဇူးတင်ဖို့အားပေးကြည့်နေကြသောပိတ်ကံများအားလုံးကိုမင်္ဂလာပါလို့ကျွန်တော်ဆုံးဖြတ်ချက်မှာနှုတ်ခွန်းဆက်သလိုက်ရပါတယ်ခင်ဗျာကျွန်တော်ဓာိုက်ဆရာယာကြည်တော်ဤလက်နေကိုင်းဆိုတဲ့ဥပ္ပစာဝလေးကိုအပိုင်းချောက်နေဖြင့်ဆက်လက်ဖတ်ပြတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာကျွန်တော်နှင့်အတူအဆုံးထိလိုက်ပါနားဆင်ခံစားကြည့်တော်မူကြပါခင်ဗျာအဆောင်ပြန်ရောက်တော့အဆောင်ဝတွင်ဇောကြည်ဖြူနှင့်ပပင်းတို့မိတယောက်ကိုတယောက်မြင်တော့မရေပဲမနေနိုင်ဖြစ်မိ၍ပြန်သူရေမိကြသည်မရေပဲရှိနိုင်မည်လားကြည်လေကျွန်တော်ကခြေပလာသူကခေါင်းပလာသူကပင်ဆ၍ဟေ့ကောင်ဘယ်လိုဖြစ်တာလဲကျွန်တော်မျက်နာကိုရှုံ့မဲ့၍မပြောချင်ပါဘူးကွာဒါနဲ့မင်းကရောသူလည်းမျက်နာကိုရှုံ့မဲ့လိုက်ပြီးမပြောချင်ပါဘူးကွာဇပင်ညက်ဆရာကတိတ်တော်တယ်ကွာဇပင်သာကုံသွားတယ်ပညာကမကုံဘူးဆက်ညက်အောင်မယ်လုပ်နေလို့မနဲ့ထပြေးလာရတယ်ကျွန်တော်ပေါ့ပေါ့ပါပါရေမိသည်နောက်သူ့ကိုအသေးချာကြည့်ပြီးဟာဟေ့ကောင်မင်းနှထင်ပေးမှာဇပင်သုံးလေးချောင်းကျန်းနေပါလားဒါတမင်ထားတာမာယာမွေးလို့ခေါ်တယ်အဲ့ဒီအမွေးလေးတွေနဲ့ပဲမိမတွေကိုညှူဆွေရတော့မယ်သူရဲ့မာယာမွေးကိုကြည့်ပြီးကျွန်တော်ဘယ်လောက်ရယ်မိလိုက်တယ်လဲမပြောတတ်ပါဒုက္ခဆိုတာကံစမ်းမဲမပါပဲသူ့အလိုလိုရောက်လာတတ်တယ်သူ့မှာဗလာမပါဘူးဟာတမပါဘူးကဲကျွန်တော်ရဲ့ဒုက္ခတွေကိုပြောပြမယ်ခမည်းသာကျွန်တော်ရဲ့ဒုက္ခတွေကိုရယ်မောပြစ်မယ်ဆိုရင်ခမည်းရဲ့ရယ်မောခြင်းဟာအတုပဲဒုက္ခအစစ်မှာရယ်မောခြင်းဆိုတာဘယ်တုန်းကမှမရှိခဲ့ဘူးကျွန်တော်တို့နှစ်ယောက်ကိုမြင်တော့မယ်လေးတို့အုပ်စုဓမ္မဝါကနေရေတံကြရဤရေလဲရေချင်းစရာကြည်လေကျွန်တော်တို့နှစ်ယောက်ဖြစ်နေပုံတယောက်ကဂရုံတယောက်ကရေချိုးရာတွင်သုံးသောဖော့ပနတ်အစုပ်ဖင်ပြတ်နေဟဲ့ဘယ်လိုဖြစ်လာရတာလဲမယ်လေးဤအမေကိုစောကြည်ဖြူကလွတ်နေသောခုံတခုံတွင်ဝင်ထိုင်လိုက်ပြီးမပြောချင်ပါဘူးဟာမနေ့ကသပင်သွားညက်တာငါကသပင်ညက်စရာကိုခမည်းသပင်ပုံစံကောင်းကောင်းညက်တတ်လို့လားလို့အာချောင်မိတာနဲ့သပင်ညက်စရာကစိတ်ဆိုးပြီးသပင်ကိုပုံစံအမျိုးမျိုးညက်ပြလိုက်တာလီယိုနာရိုကီယောတွန်ခရုစ်ကီယောအော်ဒါကီယောဘူကီယောစုံသွားတာပဲနှင်းရောမတားဘူးလားမြန်လွယ်ကဖြတ်မိ၏တားတာပဲဟာဒါပေမဲ့ဘယ်လို့မှတားလို့မရတော့ဘူးသူ့တင်ညာကိုစော်ကားရမလားဆိုပြီးညက်လိုက်တာသပင်သာကုန်သွားတယ်သူပညာကမကုံလိုက်ဘူးအခုတော့သူညှက်ဖို့မေ့သွားတဲ့သတိစတဲ့သပင်ပုံစံကိုကြံနေတဲ့သပင်သုံးချောင်းမှာမညီမညာညှက်ပေးလိုက်တယ်ကြည့်ပါလားသပင်သုံးလေးချောင်းကိုကင်ပြပြီးပြောသောစောကြည်ဖြူဤစကားကြောင့်အလုံးဝါကနေရေကြပြန်သည်ကောင်းတယ်နင့်လူကောင်မျိုးဒီလိုထိမှကောင်းတယ်မယ်လေးကဝင်ပြောပြီးထောက်ခံသည်စောကြည်ဖြူကမျက်နှာရှုံ့မဲ့လိုက်ပြီးဟာမကောင်းဘူးဟာအခုတော့ဇပင်လဲညက်ပြီးရောခေါင်းလျှော်ကြီးတွေပုတ်ထည့်ပေးလိုက်သေးတယ်။ဘာလုပ်တာလဲဆိုတော့ဇပင်မြန်မြန်ရှိအောင်လို့တဲ့။ဇပင်နည်းနည်းထွက်တာနဲ့အမြန်ပြန်လာတဲ့။သူမပြရသေးတဲ့ပညာတွေထပ်ပြမလို့တဲ့။မရှိရင်လည်းကိစ္စမရှိဘူးတဲ့။အခုသတိစတဲ့ညက်ထားပေးတဲ့ဇပင်သုံးချောင်းကိုအိမ်တိုင်းရာရောက်ဘိုကီလာထိုးပေးအောင်ပဲတဲ့။စိတ်ကူညစ်ရော။အလုံးထမ်းမဝါကနေတန်ပြန်ရေတန်ကြားရ၏။ဒါနဲ့မောင်ငယ်ကရောထွေထွေဤမိသားနှင့်အတူသူနှင့်ကပ်နေသောမယ်လေးကအံ့ကျိတ်ပြီးတောင်နှင့်ကပ်တွက်သည်ကျွန်တော်လည်းမသိခင်ရောက်ဆောင်းနေလိုက်သည်သူရှက်သွားမှစိုးရတာကိုဒါကိုအကြောင်းလဲသိပြီးအလိုက်မသိသောစောကြည်ဖြူကဟေ့ကောင်ပြောလိုက်လေကွာမိမဲမနေ့ကပြောတယ်ဗါရဲအယူမလေးတယောက်လဲရန်စီတဲ့မှာဖနက်မပါပဲရှောက်သွားနေလို့တနာတာနဲ့မင်းဖနက်ချွတ်ပေးခဲ့တယ်ဆိုအလုံးဝိုင်းရေကြပြန်သည်မဲလေးကအန်ကျိတ်ပြီးမျက်လုံးပြူပြသည်ဒါတောင်စောကြည်ဖြူကမလျှော်သေးပဲသူ့ခေါင်းပေါ်မှာလက်ကျန်သတိစတဲ့မာယာမွေးကိုပွတ်ပြီးမင်းကလည်းကွာသူ့ဘာသာဖနက်မပါယုံမကလို့လုံကြီးပဲမပါပါစေပေါ့ဟိုဘရင်ကြီးလိုနှလုံးမူစမ်းပါဘယ်ဘရင်ကြီးလဲစောကြည်ဖြူကသူ့သပင်မရှိသောခေါင်းကိုပွတ်ပြီးဗာလဲကွာဟိုနိုင်ငံကဟိုဘရင်ကြီးလေကွာသူ့ဥစ္စာကြီးမိလောင်နေတာတောင်သူကဟူဟာကြီးထိုးနေတယ်ဆိုလားသူ့စကားကြောင့်အလုံးဝိုင်းရေကြပြန်သည်ဟာမင်းဟာကနီရိုဘရင်ကြီးကိုပြောတာမဟုတ်လားယောမမျိုးကြီးမိဟုံဟုံတောက်နေတာတော့တေရောထိုးနေတယ်ဆိုတာ
Sojibuga, the wago lepin, pangle bobi. Eh, erago biora. Mele eri, bayenji, ton nalomuzama. A humali ba, pipi, mele, nedamabe, nele, mobi, madidu, nilayin, birabe. Sojibu. Mele o danendu, oh no can kaiwe, let the tong javi. Tongzan dang, len yonin, lekle chaga, lemangliga, twan lu. Hey, nin len yonin, lekle jama, digongla. Sojibu Zagago, Melega, do let thee do Yanji be. Lama, hey, Lama, Nin the Congo, Colomalo. He Yaji Ninima. Sojibu is such a peer Zagago, Mele, Doda, Twahane, Ango, Chibi. Hm. Cookolo told ya, Nakomba, Nabi Yotaro me. Ah, Edinur Malobane, Nabigo, Nakon that the Yogwaye, not the meat depend Nayan and Dina Kongin a lupium matimahu. So deep you, Nino Mele Kongwaga tabi, so deep you Nakongo Galoyam Yendi. Mele gojibi alone wine ye jab yandi. Adanjama, Bazagama, women yodi, same nuga. Gay. Yellule wabi, Adanwa de Jaya o. Alum Bianu Sutherland, Mother Taya Lady. Doya Maga de Lanzi, say no name, Yanwega, Dincha, Soji Puga, Yamaza, Melin and Twitwiga, the mine, Genoga, Inglisa. Genoga, a dungeon machine, Madwadi. Alum Languebi, Kalana, Yodoma, Melin, Geno, see young lay laddie. Now, do Lue a tema, a total togo, sweato laddie. Yo, Monge. Genom Yamon Jungue, G laddie. Bale. Pana, Pana, E. Nimpana Hongla, not lovely be Yamala. Geno Zagago, Mele say so, Dwabi. Nin Dwapana, hang a don't yet, not I yet, not two yet. Not Dwapana, Ninwela la la. Namawela yet, big up, don't yamale. Ningali. Ah, Ningale, Doda Jibe, Ningwela de Penang, I'm a siege, Mabuha. Doja soji if you do deep dwying, sunny ome. Tasso, deep nanga, little yamala. Dido lemo woolly, Ninwela da, suro, naga analo ha. Anarari, very lonely, eh? Yok me, you. My len yon lobby. Jenopanago land you like thee. Melega do eight go ten nine like thee. Yok, Pima. Maniga, Nisiga, are you turning with Quenya? Ha, yabare ha. Ne penna we baby be we. Monge, you mulam, you mula. Melega casses up your e, general let ya the lepin. You are me ha. Who so yet do let him man with Quenyago land you like thee? Gay, my bombe. Who so be mele yochis of the letra dwai? General let buy him a hook, do not ya the red like thee. Mele, canalio. Mele chilam ya yadan dwai. Bale ha. Huli, who ne Ningago, Palo di Ladon, Sidonari, Buniara lay, eh? May you ever look at Tragado Zagajo, Mele Genago, and Adin Lu, Chakne Moji? Now, Mirra the late Chadwa e. Tokanaglimia, Mabin, Geno e, Yenkondamia, Sunyan Dwa e. The Saga who do a ching late room, Mabin, Geno, Chivia, Lepchari, Isabi, get the Muinimia Tong Tadla e. Say do the lag, Ganamanjinswa, Limp Yamji, by Winjin Gobin, Melio Nimi. Mele Genogo Wajidi. Genog do no got twelve me Zagago, a dying at Limp your limmy. Dodo Glebabe. Mele, your like daga. Ningo Tanalu. Debia. The ha. Luba, Bellalama da Yaine Dwai. Mele got a chilama bia she set Langwadi. Genoga, Yanaji, Payo Payaning, Ngong Sin Sin Changei. The bimbo mat, the yard, the yard, the combo, the yard, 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 the Then let go so kind tan nine gwen yashi do do da chi ya ba lo e. Rabindra nargo. Payo he babe. A chit do a land like do chi land line chine. The gawa go twin for me jando mabe. Mindoga do a lo lo chayao lare. A
အချိန်တိုတိုလေးအတွင်းမှာငါနဲ့ငါကံကြမ်းမှထပ်တူမကြခဲ့လို့ငါရဲ့စိတ်ရွက်လေးမှုန်တိုင်းကြမှာရွာလေခဲ့အကျင့်စရိုက်ဆိုတာကလည်းသဘာဝကပေးအပ်တဲ့အမှန်တရားမဟုတ်လားဒါကြောင့်ငါရဲ့ထူထူထူအတ္တတမေတ္တာဟာလဲအနာဂတ်နဲ့ပတ်သက်ပြီးစိုးရိမ်မကင်းဖြစ်เสียပါအယုံမှန်တိလျက်နဲ့မြို့ချတဲ့သူဟာကိုယ်လေချောင်းကိုယုံကြည်လွင့်သူပဲလို့မှတ်သားဘူးပါရဲ့ဒါပေမဲ့ငါရဲ့အချစ်တွေကိုမြို့ချဖို့တော့ငါကငါအယုံအကြည်နဲတဲ့ကောင်မဖြစ်နိုင်ဘူးဆိုတဲ့ဟောဟာရနဲ့ငယ်ပေါင်းကြည့်ဖို့ဖြစ်နေရပြီမဖြစ်သင့်ဘူးကွာမစီမဆိုင်စောကြည်ဖြူဤအတန်ကြာတော့ကိုယ်အတွေးနှင့်ကိုယ်အိယာပေါ်မျောနေတော့ကျွန်တော်ခေါင်းထောင်ကြည့်မိသည်ဒါလုံးဝမဖြစ်သင့်ဘူးဒီလူကကအသေးငယ်တာကျွန်တော်ကလည်းမကြည်ပဲသူ့ဘာသာသူတကိုယ်တည်းပြောနေသောစကားကြောင့်ကျွန်တော်စိတ်ဝင်စားသွားသည်ဘာတွေမဖြစ်တင်တာလဲဇောကြည့်ဖြူကျွန်တော်ကိုတစ်ချက်ဆွေးဆောင်ကြည့်ပြီးဂယုမဆိုင်တယ်လို့ဖြင့်မင်းမသိပါဘူးကွာတော်တော်အသေးငယ်တဲ့လူကျွန်တော်မနေနိုင်တော့အဲ့နေရာမှငောက်ခနဲ့ထထိုင်လိုက်ပြီးဘယ်ကောင်လဲကွာအသေးငယ်တာအာမင်းမသိပါဘူးဆိုနေမှကွာတို့ရွာကတက်မောင်းဆိုတဲ့သူကိုပြောတာအဲ့ပါကွာမင်းမသာအေးအေးဆေးဆေးမင်းတို့ရွာကတက်မောင်ကဘာဖြစ်လို့လဲဘာမှမဟုတ်ပါဘူးကွာအဲ့ဒီတက်မောင်ဆိုတဲ့ကောင်ကားလေးပွတ်တိုက်သွားယုံနဲ့တီသွားရတယ်လို့အတော်အသေးငယ်တဲ့ကောင်ကွာအိပ်ပါကွာမင်းမသာအိပ်ပါငါဒီကောင်အတွက်ခံမင်းလင်းလို့ပါကျွန်တော်မအိပ်နိုင်တော့ဟင်ကားပွတ်တိုက်သွားတာဘယ်နေရာထိသွားလို့လဲစောကြည့်ပြူကျွတ်ခနဲ့ဆုပ်သက်လိုက်ပြီးဘယ်နေရာမှမေမေရရထိတာမဟုတ်ပါဘူးကွာတကူလုံးအကောင်းပဲဒါဆိုဘာဖြစ်လို့တည်သွားရတာလဲခေါင်းလေးတွေပြသွားတာပါကွာမင်းစဉ်းစားကြည့်စမ်းလမ်းကြိတ်ဆက်နဲ့ခေါင်းကိုပြရဲဆိုုံလေးနင်းမိတာတည်သွားရမယ်လို့တတ်မောင်ကွာအတော်အသေးငယ်တဲ့ကောင်ဟင်ဒီပါဇက်ကြီးကအသုံးမကျသွားမိမိတယ်အဲ့နေပါလားကို့ဘာသာကိုအေးအေးဆေးဆေးဒီကောင်ဒီလိုပြောရမှန်းတိတိကြီးနဲ့များအာချောင်ကြီးသွားမိလိုက်သေးတယ်ကိုကိုကိုပိတ်ရိုက်ပြဖို့တောင်ကောင်းသေးတော်ပြီဒီကောင်ပါပြောပြောဂယုမဆိုင်တော့ဘူးအိတ်တော်မယ်ဟုဆုံးဖြတ်ပြီးအိယာပေါ်ပြန်လဲရန်ပြင်စင်စောကြည်ဖြူကဆက်ဖြဲဖြဲနဲ့ဟဲ့မောင်ငယ်ငါလက်ဖက်ဆိုင်သွားခြင်းလို့မင်းကိုနှုတ်လိုက်တာပါကွာကျွန်တော်ဘာမှဆက်မပြောတော့ပဲအိတ်ချင်းအောင်သာဆောင်းနေလိုက်သည်ထပါကွာဒီအတိုင်းနှုတ်ရင်မင်းအိတ်ချင်းအောင်ဆောင်းနေမှတိလို့တမင်လောက်ကြံပြီးနှုတ်လိုက်တာပါကွာဟာကွာငါမလဲရှင်ဘူးကွာဟာအဲ့ဒီလိုတော့မလုပ်ပါနဲ့ကွာငါတယောက်တည်းသွားရမှပြင်းလို့ပါကွာကျောင်းပိတ်ရက်ကလေးလွတ်လွတ်လပ်လပ်အိပ်ရတာကွာမအိပ်ပါနဲ့ကွာကျောင်းပိတ်ရက်ကလေးလက်ဖက်ဆိုင်အေးအေးဆေးဆေးသွားထိုင်ရအောင်ဟာမိမသာမင်းထိုင်ခြင်းလွတ်လွတ်လပ်လပ်ကိုယ့်ဘာသာကိုသွားထိုင်ပါလားငါမှမလိုက်ရှင်တဲ့ဥစ္စာမင်းကလည်းငါတယောက်တည်းဆိုပြင်းလို့ပါကွာဒါဆိုငါလိုပဲအိပ်နေအဲငတိခေါင်းကုတ်နေသည်ထင်၏နောက်တော့ကျွန်တော်ပခုံးကိုကလေးသဖွယ်တွန့်ထိုးပြီးလာပါကွာဟာဟေ့ကောင်စနေတင်းနှင်းနေဆိုမယ်လေးတို့ထွေးထွေးတို့လက်ဖိတ်ဆိုင်လာထိုင်တတ်တယ်ကွာမယ်လေးအတန်ကြားသည်နှင့်ယင်ကဖိုကနေဇပင်ကထောင်ကနေဟုတ်တယ်ကွာမယ်လေးကပြီးခဲ့တဲ့တောက်ကြံလေးကပြောလိုက်တယ်စနေနေ့ကြရင်တို့တွေလက်ဖိတ်ဆိုင်ထိုင်ပြီးအာလာဘတာလာဘပြောကြရအောင်တဲ့ငါ့ကိုမှာလိုက်တယ်ဘာလဲကွာအာလာဘတာလာဘဟိုဟိုဒီဒီပေါ့ကွာဟိုအကြောင်းဒီအကြောင်းကျွန်တော်မပါပါအောင်ဒီကောင်ကြက်နေမှန်းသိသည်သို့တော့ကျွန်တော်စိတ်ကမယ်လေးအတန်ကြားကလေးကမြည်သူဖြစ်သည်မသိစိတ်တွေအလုံးအပြင်ရောက်နေသည်ဒါကိုချက်ချင်းထ၍ဒီကောင်နောက်လိုက်မည်ဆိုပါကဒီကောင်ရိပ်မိသွားမည်ဆို၍အနေငယ်မူလိုက်ပြီးမထခြင်းချင်းပုံစံမျိုးနှင့်ကဲသွားရင်လည်းသွားကွာဒါပေမဲ့ဟိုရောက်ရင်မင်းငါ့ကိုမချက်ရဘူးနော်ငတိသွားကြည့်ဖြည်းဖြည်းမချက်ပါဘူးကွာပေါက်ကြရလဲမပြောရဘူးမပြောပါဘူးကွာလိန်တော့လိန်မယ်နော်တော်တော်ဟဲ့ကဒါဆိုငါမလိုက်ဘူးကျွန်တော်ကြောအိရာဘောပြန်မရောက်ခင်ငတိကအတင်းဆွဲထူလိုက်ပြီးငါကအလကားစတာပါတငယ်ချင်းရာလာပါလိုက်ခဲ့ပါလက်ဖက်ရည်ဆိုင်ရောက်တော့ဒီနေ့မှလက်ဖက်ရည်ဆိုင်ကထူးထူးခြားခြားထူးမခြားနာဟုသောပတ်ပြိုးသချင်းကြီးကိုဖွင့်ထား၏ခါတိုင်းလေးဖြူဇော်ဝင်းထွက်ဟစ်ဟော့သချင်းများကိုသာမနာတာဖွင့်တတ်သောလက်ဖက်ရည်ဆိုင်ကထူမချနာပပျိုးကြီးဖွင့်ထား၍စိတ်ထဲတမျိုးတော့ခံစားရသည်ဒါကိုဘာမဆိုပြောလိုက်ရမှကျေနပ်သောစောကြည့်ဖြူကဟေးမင်းတို့လက်ဖက်ဆိုင်ကဇက်ပွဲထောင်ဖို့အစီအစဉ်ရှိလို့လားကွာဟေးဟုအော်လိုက်ရန်သူ့အော်သံဆုံးသည်နှင့်
ဆိုင်တော့တနေရာမှအတန်တန်ကဟေးကကိုလို့ကိုလို့ဒီမှာငါအလုံငါလုံနေတာဟူသောအော်တန်ကြွေလက်ကြည့်လိုက်တော့ထွန်းနိုင်လက်ထဲနှဲယူမပါလင်ညာလက်ချောင်းများနဲ့နှဲဘောက်ကိုပိတ်ဖွင့်သလိုကျင်ရင်ကျင့်နေသူကိုကြည့်ပြီးစောကြည့်ဖြူကမျက်နှာကိုဆက်ဖြဲဖြဲလှုပ်ပြီးဟောထွန်းနိုင်ပါလား မင်းကလက်ဖက်ရင်လာပြီးတချင်းကျင့်နေတာကိုကျင့်ကွာကျင့်ကျင့်တနေ့ကမယ်လေးတောင်ပြောသေးတယ်မယ်လေးတောင်ပြောသေးတယ်ဟူသောစကားသည်ထွန်းနိုင်ကိုအရှိတ်ထီသွားစေရော့တင်သကောင်းသားလေးတန်ပြော့မျက်လုံးပြုတ်ထွက်လာပြီးမယ်လေးကငါပြောလေငါတိဘယ်လိုဖြစ်သွားသည်မသိစကားပင်မပြီးတော့ဒါကိုစောကြည့်ဖြူကမသိခြင်းအောင်ဆောင်ပြီးဇဝဲတို့ကိုလက်ဖက်ကြီးကြားစိတ်နှစ်ခွက်ခုခက်တီတီနဲ့လှမ်းမှာပြီးမသိခြင်းအော
သလောက်မအေးစေတာကထွန်းနိုင်မျက်လုံးကြီးပြုတ်ပြီးဆိုင်ထောင်မှနေ၍လို့ပါကွာဟဲ့ကောင်မေလေးကငါ့ကိုဘာပြောလဲပြောပါကွာတင်ငယ်ချင်းရာအချစ်ဆုံးရာစောကြည့်ဖြူရာအခင်ဆုံးရာအလိမ္မာဆုံးရာသိချင်းဇော့နှင့်တင်ဗဇက်မှချီးမွမ်းသည့်ဣရိယံကုံသွား၏စောကြည့်ဖြူကဟက်ခနဲ့တစ်ချက်ရေလိုက်ပြီးဘာမှမဟုတ်ပါဘူးကွာစောကြည့်ဖြူဤဘာမှမဟုတ်ပါဘူးကွာဆိုသည့်စကားကဒီကောင်တင်မကိုမိစားနှင့်အထုခံရသလိုဖြစ်သွားစေသည်မို့လားမသိထိုင်ကုန်မှနေ၍ဖင်တကြွကြွဖြစ်သွားရ၏နောက်စောကြည့်ဖြူကိုကြွေနေသည့်မျက်လုံးကြီးနှင့်ကြည့်ပြီးမေလေးဘာပြောလဲပြောပါချစ်ဆုံးကြီးရာငါသိချင်လို့ပါငါလက်ဖက်ရည်တိုက်ပါမယ်ကွာဟေးဒီနှုတ်ခွက်တွေပိုက်ဆံလာယူခုဆိုပြီးပိုက်ဆံကိုအတင်းရှင်းလိုက်သည်ကဲငါလက်ဖက်ရည်ကိုရှင်းပြီးပြီမေလေးကဘာပြောလဲပြောဩဘာလဲမင်းကငါ့ကိုလက်ဖက်ရည်တစ်ခွက်နဲ့လက်ထိုးတာလားစောကြည့်ဖြူစကားကိုထွန်းနိုင်ဆက်ပြတဲ့လင်ပြောက်သလိုပဇောင်ကြီးဟိုချော်ဒီချော်ဖြစ်သွားပြီးမဟုတ်ရပါဘူးကွာမဟုတ်ရပါဘူးငါကခင်လို့တိုက်တာပါကွာလက်ဖက်ရည်ကလက်ဖက်ရည်မေလေးကမေလေးပါကွာမေလေးကငါ့ကိုဘာပြောလဲဟင်စောကြည့်ဖြူကသက်ပြင်းကိုဟင်းကနဲ့ချလိုက်ပြီးဟင်းအေးကွာမင်းကခင်လို့လက်ဖက်ရည်တိုက်တယ်ဆိုတော့ငါကလည်းခင်လို့ပြန်ပြောရတာပါခုဆို၍အရှိမလက်ဖက်ရည်ခွက်ကိုရှူနဲ့မှုတ်တောက်လိုက်သေး၏ဟုတ်ကောင်ထွန်းနိုင်ကတော့ကြွက်ဆုပ်သွားအမှုတ်ခံထားရသလိုကနာမငိန်ကိုဖြစ်လို့မေလေးကပြောတယ်ကွာအေးဟုတ်ကောင်အေးဟုထောက်ခံတယ်မှာထောက်ခံတယ်နဲ့မတူပဲလေတက်တန်နဲ့တူ၏နှင်းနဲ့ပတ်သက်လာရင်မင်းနဲ့မောင်ငယ်မှာမောင်ငယ်ကမကြိုးစားဘူးတဲ့မင်းကကြိုးစားတယ်တဲ့အဲ့ဒီတော့ငတိမျက်လုံးတွေအပြင်ကြွက်ကြလာမလားအောက်မေ့ရလောက်အောင်ပြုတ်ထွက်လာ၏ဇော့ကြည့်ဖြူကတော့အေးဆေးပင်မျက်လုံးကလေးစင်ပြီးအဲ့ဒီတော့နှင်းနဲ့ပတ်သက်ပြီးရွေးချယ်မယ်ဆိုရင်ငါ့ကိုပဲရွေးတော့မယ်ဆိုပါတော့ထွန်းလန်သူ့ပြားကက်ကက်ရင်ဘက်ကိုတပတ်ပတ်ပုတ်ပြားရင်အလောတကြီးမေ့ဤဒါကိုစောကြည့်ဖြူကမဟုတ်ပါဘူးကစိန်လှမြိုင်ကိုပဲရွေးတော့မယ်တဲ့ဟမ်ထွန်းလန်လက်ဝင်းရှိသပင်ထောင်ပြီးရုတ်သေးဖြစ်သွားဤအတန်ကြာမှဘဲကစိန်လှမြိုင်လဲဟာမင်းကလည်းစိန်လှမြိုင်ဆိုတာမြန်မာပြည်မှာအတော်ဆုံးနှဲเสียရလေဟာဘာဆိုင်လို့လဲကွာဒီမှာကနှဲမှုတ်တက်တာငါနဲ့မောင်ငယ်နှစ်ယောက်ပဲရှိရဟာကိုအဲ့ဒါတော့မသိဘူးကွာမေလီလာမမေကြီးဟော့ဟိုမှာပြောရင်းဆိုရင်လာပြီကျွန်တော်ရင်ထဲနှွေးကနေဖြစ်သွား၏ဟုတ်ပါသည်မေလေးပါမေလေးနဲ့တူထွေးထွေးလဲပါလာ၏မေလေးကိုမြင်တော့ထွန်းနိုင်ကနာမငိန်ပူဖြစ်သွား၏သူထိုင်နေသောစပွဲမှထပြီးဟဲ့ကောင်မင်းတို့ဝိုင်းငါလာထိုင်မယ်နော်ခုဆိုပြီးကျွန်တော်တို့ဝိုင်းကိုလက်ဖက်ရည်ခွက်ကလေးကင်ပြီးပြောင်းလာ၏မျက်နှာတကွက်ထဲယူလို့ထွန်းနိုင်ကျွန်တော်တို့ဝိုင်းပြောင်းလာတာမြင်တော့ခုနပြုံးရွှင်လာသောမေလေးဤမျက်နှာရုပ်ချီးတည်သွား၏။နောက်ကျွန်တော်တို့ဝိုင်းကိုမဝင်တော့ဘဲခုနထွန်းနိုင်ထိုင်ခဲ့သောဇပွဲဝိုင်းသို့သွားထိုင်လိုက်၏။မေလေးသူ့ခုံကိုဝင်ထိုင်တာမြင်တော့ထွန်းနိုင်သူ့နှစ်ဖူးသူရိုက်ပြီးတွက်ကင်းကတလုံးနဲ့ကက်လွဲသွားပြန်ပြီ။ဟုပြောသည်ဇော့ကြည့်ဖြူကသူ့ပခုံးကိုပုတ်ပြီးကဲလွဲသွားရင်လေဆက်တွက်နေအောင်ငါတို့ဟိုဘဝိုင်းကိုခဏပြောင်းလိုက်ဦးမယ်လာမောင်ငယ်ခုဆို၍ကျွန်တော်တို့နှစ်ယောက်လုံးထားသွားရာထွန်းနိုင်ခမာဟာဟေးကောင်တွေနေပါဦးနေကွာဟူသောတန်မျိုးစုံနှင့်အတူဟင်းလင်းပြင်ရောက်မြောက်တကောင်လိုခုံဆွခုံဆွကြံရစ်ခဲ့လေသည်ထိုနေ့လက်ဖက်ရည်သည်နှုတ်စီမပူတကြားမပါပဲပူ၍ခြုံမြနေ၏နေနုကောင်လေးဟဲ့အဲ့ဒီကောင်လေးဘာလို့ထိုင်းနေတာလဲဤလီဟဲ့ဒီမြင်နေယူနေမှထွေထွေဤစကားကိုမေလေးထောက်ခံ၏
Soji Puga, a she, Dwa Agong Bo on, Pegane, low libby. Naru Taina Mohoba, woo, do bada do wintaina. Apsileha, digom you, nayin dong, ko olu yareha, mayon yin, ha, me yame. Who so ye, twin nine bedo, lay ye, hold an auto nine. Who ye, dan be, twin nine lady, your name modi, ham you, look yadi. The bogaro, me, ne genere, mahola bo. Dago, Bama Madido, Tunanga, Mianaji, Satipine, Countess San Yingyai, do Nejin Navy Bo. Twila, Kongyan Navy. Soji Pew, Nihali. Mele Jinwa be Zagaza Chalady. Zagawaima, Yochi Zodro, Taysi Dwai. Adanjama, Melega, Gongo, Pinions, Yankabi. Soji Pew, Nindy, then said Looney May, so Doodle the Nima. Mele is Zagaza Yadau Dwai. Do Biodi, the name Nema, who does Zagadi, Geno Sego, Tingane, Chitwazi. Soji, if you eat Ugon de Pibi, Naija, Ladigo, the Ri Tami, Twitrigaro, a Jaume, Lefayego, Zun and Kalauni. Mele Garo, a widow, Neji Yem, Ning there. Leave it on, Madaika, the neighbor. Lubowa Sora, Nidwine, ye dwello, Yaram, your Mohoku. The Chojaro, the Nidene, the Dassa, Kanza, Lu Yi Jayare. Duroha, Nane Ayon Dene, Niwin Jane Caesar, Jamabe, U May Yio Twajare Lee. Augusta Ebay. Hey, Monge, a Kudalo, Soji Beauty of Johnny Bala. Mianega, Medi, E. Nane Johnny Malemasomu, a Somaro Soma, ye. Have you met a yellow, her baby Machido? Who gone to Nino, twenty on the name? 20 or 20, ha. Say nuga, when beauty. He? Would a nigga, me leave you like that, say good daughter, tine. A young thing is a twitriga, when toddy. Tojin jamma, leave you gilly, wiggin' at take a lie. My bureau, any neighbor, ha. Do what I do, but we can't have you, papito, a pure rapu. The naro, the navare, hey. Twitriga, milling a living beauty. You don't do gabin. You made up your. So keep you got a year limit of the fool. Geno, you never take an exit, do I? A good law, never, never a year movie, Yanara, the room, Madibe. Eh? No, ye, do got, Quilimasa, silly limit of the fool, no. Say no gaba, when talk candy, twas a gago, general, gonging me. Hey, no, ye, do got me, my name, Shofu. Mianaga, so give you but then in the boat, a lay that be. Nago, Melega, Menago, Maybe like ye. Do Ling Bioda Dio, Temabiola. Mele the Gago, Alon, Gonging like ye. Tali Hodawe. Do Madure Lugo, Linda de Echingle to Kuwe Macona. Who much a bejae? Livia Garo, Winido. Hey, Tane, do Lamas and Idinu Jae, your words out of all season tare. Bonge, Neo Lame Mahola. Geno Bio Dwa E. E, like him, eh? Eh, Dane, soji bugo yo, Mokobula. Alon de yam yana de yau chijadi. A danjama, mele de jin chaye. Too lame so in a cobo. Dogaro kissam chibabu. Geno bo ye, yoshin twadi. Livia ga, Livia aduan song ya, young lady. Monain chami chen. Nya, megane ebio zama ben, a song outer ma, susu nyanya, a dan chayawe, lan no lie. Adanga, soji pune, andi miaro, andi miendo, zaga miane di adan. Hogan mula bian bitin. General gamangaran tabi ain auto yesen dwami. General yogara zashenga ado go denevi. A yenzong jaya diga, andi miadan. Mille edilu nyarangi mula ro begong mamale. La winjinga yo belo ten yamale. Andi roga dumyan yasong tobi girarong kananga mahofu. And he wrote a song against on so we met, see ne gun and ne ma check there. Now, and he wrote a net, beauty, he wrote a gem mulare, lugum beyond it. Po so low, me bo down, says it, he would am a ho ho, and he wrote a come a chavan eh. And he mianga a beauty, baby, a beauty man, leader on Juajan, Lejan e. So, Jeeves, you got a bazi bazat lama, so rob, Macho. Mohuli. Genova, geno, a yet dollar, a babble lule, and he wrote bassin a dolly lula. Geno, a yet nobby go a song with Bianara, and he do see why ye ugu. Don't a toddle pinny lula,
အန်ဒီတို့ဖိုးစလို့မိဖို့တော်စစ်စစ်မကြည့်တာလေကျွန်တော်ကဓမင်းပေါင်းဝယ်ပေးရမှာလားဟဲ့ကောင်လေးနင်လွန်းလာပြီနော်မသိလို့မဲတာပါအချင်းဒီမဟန်တော်မန်းသိ၍ကျွန်တော်ကပင်ဂျာဝင်လိုက်ပြီးအန်ဒီတို့ကတော့နော်ဒီကောင်အမှုလွန်လာလို့ထင်ရပြောနေတာစိတ်မရှိပါနဲ့နော်ဟုတ်ဝင်ပြောလိုက်ရသည်ဒါကိုပင်စောကြည့်ဖြူကကျွန်တော်ပဲလှည့်ပြီးဩဖရရကကအခုမှရောက်လာတာကိုကပြောမင်းကရောထမင်းပေါ့ဝယ်ပေးရဥမလားကြဖန့်ပေးရဥမလားသူ့စကားကိုအပြူကြီးနှစ်ယောက်လုံးဆွေ့ဆွေ့ခုံသွား၏ပြီးတော့ဒီကောင်ကိုအမုံကြိတ်မဲမှစ၍အဝိရှောဒုံနဲ့ရိုက်မဲဒံအိုးထဲထည့်ပြီးရောက်မှနဲ့ကလော်မဲစီဘူးထိုးမဲစသည်ဖြင့်စူညံသွားကြလေ၏ဟိုကောင်ကလည်းမလျှော်နောက်ဆုံးတော့ကျွန်တော်မှပင်စောကြည့်ဖြူကိုလေကုတ်မှဖမ်းချုပ်၍အပေါ်ဓာတ်သို့ခေါ်တက်လာရ၏အခန့်ရောက်သည့်အထိငတိကမကြေချမ်းနိုင်သေးပဲပွားစီပွားစီလုံနေသေး၏မင်းကဘာလို့ငါ့ကိုခေါ်လာရတာလဲကွာငါကအဲ့ဒီဖွားကြီးနှစ်ယောက်လုံးကိုပါဇက်လန်းကျိတ်ဆက်နေတဲ့အမုံကျိတ်ပြစ်ချင်နေတာမင်းဝင်လာလို့ပေါ့ကွာတော့မဟုတ်ရင်အခုချိန်လောက်ဆိုနှခေါင်းလောက်တော့ပြနေလောက်ပြီတော်ပါကွာမင်းကလည်းကိုကိုတိုင်ကသူတို့အဆောင်မှာငှားနေရတာနင်းနဲ့ဆင်ရှင်မပေါ့တော်ကြာအဆောင်ကမောင်းချလိုက်ရင်နေရာပါပျောက်နေအောင်မယ်ကျွန်တော်စကားကိုစောကြည့်ပြူကဟဟပက်ပက်អော်ရလိုက်ပြီဒီအဖွားကြီးတွေလားငါ့ကိုမောင်းထုံမှာစောကြည့်ပြူတယ်ကွာကုတ်နဲ့ကလော်ထုတ်တာတော့ဖနှောင့်ကြွမှာမဟုတ်ဘူးငါဒီအိမ်ပေါ်ကဆင်းရတဲ့နေဟာဒီအဖွားကြီးနှစ်ယောက်လုံးဇပင်ဥစွန်းဖုတ်ဖြစ်တဲ့နေပဲသူတို့ဇပင်ဥစွန်းဖုတ်ထိုးပြီးမှကိုဆင်းမှာဥစွန်းဖုတ်ဖြစ်မှဆင်းမှာတူတူအော်ပါကွာအဖွားကြီးတွေကြားသွားရင်မကောင်းဘူးမကောင်းဘူးဟုတ်လားလောကမှာမကောင်းဘူးဆိုတာပြောင်းမှုမွေးတောင်မရှိဘူးကွာလောက်တော့ရင်ပြောင်းမှုမွေးတောင်ဗကြီးရေးတဲ့စုတ်တံဖြစ်တယ်ကျွန်တော်တပြင်းချလိုက်ပြီသူ့ကိုတော့ဘယ်လို့မှရှင်းပြလို့ရမည်မဟုတ်တော့မင်းဘာတွေဖြစ်နေတယ်ဘာတွေခံစားနေရတယ်ဆိုတာငါ့ကိုပြောစမ်းပါတင်ငရင်းရကျွန်တော်စကားတန်ကြောင့်စောကြည့်ဖြူခေါင်းထောင်သွားသည်ပြီးတော့လောင်ပြုံးပြုံးလိုက်ပြီးဘာခံစားနေရလဲဟုတ်လားသူအိယာဘောပြန်လှည့်ချလိုက်သည်အတန်ကြာသည့်အထိမျက်လုံးကိုမှိတ်ထားလိုက်သည်ဤမှတုံညင်းစွာဖြင့်မင်းအချစ်နဲ့နဖူးတွေဒူးတွေကြုံမှမကြုံဘူးတာကျွန်တော်ရင်ထဲဒိန်းကနေလာဆောင်သလိုခံစားရ၏မဲလေးဤမျက်နှာကလေးကကွက်ခနဲလင့်သွား၏ကျွန်တော်မှတ်မိတာကသူ့ဘီကုတ်အနဲ့ရောင်ကလေး။နောက်စောကြည့်ဖြူဤဟောက်တန်တရှူးရှူး။ဟုတ်ကဲ့ပါခင်ဗျာ။ဒါကြီးဆရာရာကြည်တော်ဤဝိညာဉ်ကောင်တစ်ပုဒ်ဖြစ်တဲ့လက်နေတိုင်းတစ်ဆယ်ဝိညာဉ်သားကိုပိုင်းဆောင်နေခြင်းဆက်လက်ဆက်ကြတဲ့ဆက်ပြီးကြတာဖြစ်ပါတယ်ခင်ဗျာ။ကျွန်တော်နဲ့အတူအဆုံးထိလိုက်ပါနားဆင်ကြားပေးနေတဲ့အတွက်လည်းဒီလိုများကြီးတင်ရပါမယ်ခင်ဗျာ။ကျွန်တော်တို့အားလုံးဘိုင်းကနေမှပြန်လည်ဆုံးဖြတ်ကြပါမယ်ခင်ဗျာ။အားလုံးကျန်းမာပေးကင်းကြပါစေ။ကျွန်တော်